ပေါင်း980ခုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်89ဦးလာမြင့်ပါနှစ်ဦးနှင့်ဒေါ်ရီရီပါနှစ်ဦးအီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှစ်နေဦးအောင်ခိုင်ဦးအထပ်တန်းရှစ်နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှစ်နေဦးထိန်လင်းဦးတို့မိသားစုကစီစဉ်စောင့်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည် တရမပြင်စင်မှုဥက္ကထအဖြစ်ဥလဖုံအဖွဲဝင်များအဖြစ်ဥထုံဆိုင်နှင့်ဥဝေးမောင်တို့ပါဝင်သောဘโหတရားစီရင်ရေးအဖွဲ့အစည်းတွင်ဥလာမြင့်ပါ2ဦးနှင့်ထောရီစီပါ2ဦးတရမကျင့်ထုံးဥပဒေ27၊နိဥပဒေ58မူလမှုထွင်သော၎င်းဇာရီမှုထွင်သော၎င်းအမှုသည်အဖြစ်ပါဝင်ခဲ့ခြင်းမရှိသူက အိမ်အဝန်းထုတ်စင်ရံချမှတ်သောမူလယုံဤအမိတ်အပေါ်အယူခံဝင်ခွင့်မရှိခြင်းဇာတိမှု၌အမှုသည်မဟုတ်သူများအားဥပစာမှဖေရှားပြရာတွင်မိတို့မိဘဆောင်ရွက်ရမည်ကိုတရေမခြင်းထုံးဥပဒေအမိတ်27နေဥပဒေ100နှင့်နေဥပဒေ300တို့အရလမ်းဖွင့်ပေးထားပါလျက်ထိုလမ်းအတိုင်းဆောင်ရွက်ခြင်းမပြုဘဲ တယမကျင့်ထုံ音音းဥပဒေအမိတ်27နေဥပဒေ58အရ်ရှောက်ထားခြင်းမှလမ်းလွဲနေခြင်းမူလအမှုတွင်ချမှတ်ထားသောဒီဂရီမှာအတ္တီဖြစ်လျက်ရှိပေရာဇာတိမှုဖွင့်သည့်အခြေရောက်မှရင်းဒီဂရီသည်မှားယွင်းချွတ်ချော်သည်ဟုအရေးဆိုခွင့်မရှိခြင်းမူလမှုတွင်အမှုသည်မဟုတ်သူအားတယမကျင့်ထုံးဥပဒေအမိတ်27နေဥပဒေ တဆနှစ်အရာဇာရီမှုတွင်အမှုသည်အဖြစ်ထဲသွင်းခြင်းမပြုတ်နိုင်ခြင်းဆုံးဖြတ်ချက်အိမ်အက်ဝရန်းထုတ်စင်ရန်မြို့နယ်တရားရုံးကချမှတ်သောအမိန့်သည်တရားနိုင်များဖြစ်ကြသောဥလှမြင့်ဥမြင့်နိုင်တို့နှင့်တရားရှုံးဖြစ်သောဒေါခင်မမကြီးတို့နှင့်သက်ဆိုင်သည်။ရှောက်ထားခံရသူဒေါ်ရှိရီသည်မူလအမှုတွင်သော၎င်းဇာရီမှုတွင်သော၎င်း အမှုသည်အဖြစ်ပါဝင်ခဲ့ခြင်းမရှိသည့်အလျောက်မြို့နယ်တရားရုံးကချမှတ်သောအမိန့်ကိုတိုင်တရားရုံးတွင်အယူခံဝင်ခွင့်မရှိပေ။ထပ်မံဆုံးဖြတ်ချက်မြို့နယ်တရားရုံးကထုတ်ဆင့်ခဲ့သောအိမ်အက်ဝရန်းကိုအတည်ပြုရာတွင်တရက်ရှုံဒေါက်တာမမကြီးကိုတော့၎င်းဒီဂရီအရလိုက်နိုင်ရာတာဝန်ရှိသည့်အခြားသူများကိုတော့၎င်း တရမကျင်ထုံးဥပဒေအမိန့်28ဤဥပဒေ35အရာဖေရှားပြစ်မိဖြစ်သည်အကယ်၍ရှောက်ထားခံရသူဒေါ်ရီရီအနေဖြင့်ဒေါ်ခင်မမကြီးအပေါ်ချမှတ်ထားသောဒီဂရီကိုလိုက်နာရန်တာဝန်မရှိပါပဲလျက်အချင်းဖြစ်အခမ်းမှဖေရှားခြင်းခံရပါကဒီဂရီအတည်ပြုလျက်ရှိသောတရားရုံးဖြစ်သည့်ဗုဒ္ဓထောင်မြို့နယ်တရားရုံးတွင်ထိုသို့ ပ ేశ ာစင်ခရယာစင်းနှင့်ပသက်၍တယမကျင့်ထုံးဥပဒေအမိန့်27ဤဥပဒေတရာရရှောက်ထားတိုင်တန်းခွင့်ရှိပေသည်ထို့သို့ရှောက်ထားရာတွင်အေးနှိပ်ပါကအချင်းဖြစ်အိမ်ခန်းကိုလောလောဆယ်လက်ရှိထားခွင့်ရှိကြောင်းပြဆိုရန်အလို့ငါတယမကျင့်ထုံးဥပဒေအမိန့်27ဤဥပဒေတရာသုံးရတရားတထုံးထက်မှန်ဆွဲဆိုနိုင်ပေသည် စာရီမှု၌အမှုတည်းမဟုတ်သူများအားဥပ္ပဆာမှဖေရှားပြရတွင်ညီတို့မြီပုံဆောင်းရွက်ရမည်ကိုဤကဲ့သို့လမ်းဖွင့်ပေးထားပါလျက်တို့ကြီးကြီးသည်ထိုလမ်းအတိုင်းဆောင်းရွက်ခြင်းမပြုဘဲတရမကျင်းထုံးဥပဒေအမိန့်27နေဥပဒေ58အရာရှောက်ထားခြင်းမှလမ်းလွဲနေပြီ။တိုင်းတရားယုံကမူလအမှုတွင်တရလူများက အချင်းဖြစ်အခန်းတွင်အမှန်တကယ်နေထိုင်သောဒေါ်ရှိရှိအဘေါ်တရားဆွဲဆိုခြင်းမပြုဘဲဒေါ်ခင်မမကြီးအဘေါ်သာဆွဲဆိုသည့်ဖြင့်မြို့နယ်တရားရုံးကဒီဂရီချမှတ်ခြင်းမှဒေါ်ရှိရှိအားထိခိုက်နစ်နာစေခဲ့ကြောင်းဒေါ်ရှိရှိအားတရားမစင်ထုံးဥပဒေအမိန့်ဖြင့်ဤဥပဒေ၁၂နှစ်အရတရားပြိုင်အဖြစ်ထည့်သွင်းကာခြိပောက်၍ပေးတဲ့ကြောင်း ຕົງຕັດຖາດີໂຕຍາດີມູລາອຫມຸໂດຍຊ້າຫມັດຖາດໍດີກາຣີມາອະຕິຜິດລຽ້ຊິໄປຍາສາລີຫມຸພွှ້ນທີ່ອ່ເຊຍາຫມະຊິນດີກາຣີດີຫມາຍືນຊຸ່ໆດີຮຸອະຍີສູກွန့်ຕະສົງດຍາມາຊິເດເບດໍຍີຍີມາມູລາອຫມຸຫມະອຫມຸເດເຕອູຫມໍເຮົາຕະພຽງລະກອງອາສາລີຫມຸໂດຍອຫມຸເດເພເທເຖື້ວຶ້ນຈင်းມາປິວຫນາຍເບໂຕຜິດຢູ່ တိုင်းတရားယုံကချမှတ်သောအမိန့်သည်တိတိတတမှားယွင်းချွချော်နေပြီ။ရှောက်ထားသူများအ द्व ဥလားဖီတစ်ဥတန်းအောင်ဘ हु တရားယုံရှိနေမြ။ရှောက်ထားခံရသူများအ द्व ဥထွန်းချီဥစိန်လင်ဘ हु တရားယုံရှိနေမြ။ရန်ကုန်တိုင်းဗိုလ်တထောင်မြို့နယ်တရားယုံတရမဇာတိမှုအမှတ်79မြင်းဆောင်85တွင်ရှောက်ထားသူ ဥလာမြင့်နှင့်ဥမြင့်နိုင်တို့ကတရแยနိုင်များအဖြစ်ဖြင့်ရှောက်ထားခံရသူဒေါခင်မမကြီးအဘောရင်းတရားယုံတရမာကြီးမှုအမတ်22မြင်းဆောင်95၌ရရှိထားသောဒီဂရီကိုအတည်ပြုရာရှောက်ထားခံရသူဒေါ်ကြည်ကြည်ကတရမာကျင်ထုံးဥပဒေအမိတ်27နေဥပဒေ58အရကန့်ကွက်ကဇာရီမှုတွင် ချမှတ်ထားသောအမိကိုပြန်လည်သုံးသပ်ပြီးခိတ္တ์ဆိုင်းငံ့ထားရင်ရှားထားသည်မြို့နယ်တရားရုံးကအမိမချမှတ်မီဒေါ်ရှိရှိကရန်ကုန်တိုင်းတရားရုံးတရမအယူခံမှုအမှတ်1မြင်းဆောင်86တွင်အယူခံဝင်ရာတိုင်းတရားရုံးကမြို့နယ်တရားရုံးဤအမိကိုပြယ်ဖျက်ပြီးဒေါ်ရှိရှိအားတရားပြိုင်အဖြစ်ထည့်သွင်းကအမှုကို ပြန်လေစစ်စေးဆုံးဖြတ်ရန်အမိတ်ချမှတ်သည်။ရှောက်သားသူတို့ကတိုင်းတရားယုံဤအမိတ်ကိုမကြေနပ်သဖြင့်ဗဟုတရားယုံတွင်ဤပြည့်စုံမှုကိုရှောက်ထားသည်။ရှောက်သားသူဥဠမြင်နှင့်ဥမြင့်နိုင်တို့သည်ဗုဒ္ဓထောင်မျိုးနယ်တရားယုံတေရမ္မာစာရိမှုအမတ်၁၉မြင်းဆောင်85တွင်ရင်းတရားယုံတေရမကြီးမှုအမတ် 22မြင်းဆောင်85၌ရှောက်ထားခံရသူဒေါက်တာမမကြီးအပေါ်အချင်းဖြစ်အခန်းမှဖေရှားပြင်းချမှတ်ထားသောဒီဂရီကိုအတည်ပြုပေးရန်1985ခုနှစ်စက်နှစ်လပိုင်း5ရက်နေ့တွင်ရှောက်ထားသည်မြို့နယ်တရားရုံးကဒီဂရီကိုအတည်ပြုပေးရန်ရှောက်ထားချက်ကိုခွင့်ပြုကြောင်း1985ခုနှစ် စနလပိုင်း20ရက်နေ့တွင်ချမှတ်၍အချင်းဖြစ်အိမ်ခန်းကိုတရရင်နိုင်တို့အားလက်ရောက်အပ်ပေးရန်အတွက်အဝရန်းထုတ်ဆင့်ပေးရန်1986ခုနှစ်တလပိုင်း20ရက်နေ့တွင်အမိန့်ချမှတ်သည်။ရှောက်ထားခံရသူဒေါ်ရှိရီကအချင်းဖြစ်အခန်းကိုဒေါ်ခင်မမကြီးထံမှတရဝင်ငားရမ်းထားသည်ဟုအကြောင်းပြကာမိမိအား အချင်းဖြစ်အိမ်ကမှဖေရှားပီးရင်ချမှတ်ထားသည့်အမိကိုပြန်လည်တုံးသက်ပီးရင်ဇာရီမှုကိုခိတ္တဆိုင်းငံပီးရင်1986ခုနှစ်တလပိုင်း14ရက်နေဆွဲပါလျှောက်လာဖြင့်လျှောက်ထားသည်တရားနိုင်တို့က1986ခုနှစ်တလပိုင်း16ရက်ဆွဲပါလျှောက်လာဖြင့်အိမ်အက်ဝရန်းထုတ်ဆင့်ပီးရင်ထပ်မံလျှောက်ထားသည် မျိုးနယ်တရားရုံးကရှောက်လွာမြ áo ကိုကြားနာ၍အမိတ်ချမှတ်ရင်ချင်းဆိုထားဆဲတွင်ဒေါ်ရှိရီကတိုင်းတရားရုံးတွင်မျိုးနယ်တရားရုံးဤ1986ခုနှစ်တလပိုင်း၂ရက်နေ့ရက်စွဲပါအမိန့်ကိုအယူခံဝင်သည်အိမ့်အပ်ဝဒန်ထုတ်စင်ရင်မျိုးနယ်တရားရုံးကချမှတ်သောအမိန့်သည်တရားနိုင်များဖြစ်ကြသောဥလှမြင့်ဥမြင့်နိုင်တို့နှင့် တရေရှုံးဖြစ်သောဒေါခင်မမကြီးတို့နှင့်သက်ဆိုင်သည့်ရှောက်ထားခံရသူဒေါ်ရှိရှိသည်မူလအမှုတွင်တော့၎င်းဇာတိမှုတွင်တော့၎င်းအမှုသည်အဖြစ်ပါဝင်ခဲ့ခြင်းမရှိသည့်အလျောက်မြို့နယ်တရားရုံးကချမှတ်သောအမိန့်ကိုတိုင်းတရားရုံးတွင်အယူခံဝင်ခွင့်မရှိပေ။ထို့ဖြစ်၍တိုင်းတရားရုံးကဒေါ်ရှိရှိ၏ရှောက်ထားချက်ကိုအယူခံမှုအဖြစ် လက်ခံကြနာကမြို့နယ်တရားယုံဤအမိတ်ကိုပေဖြဲ့ခြင်းမှဥပဒေနှင့်မညီညွတ်ပေ။တောရှိကြီးကမြို့နယ်တရားယုံတွင်လျှောက်ထားရ၌တရားမကျင်ထုံးဥပဒေအမိတ်၂၁၊နေဥပဒေ၅၈အရကန့်ကွက်လွားတင်သွင်းကြောင်းပေါ်ပြထားသည်ကိုတွေ့ရသည်။ရင်းပြထမ်းချက်များမှဝရန်းခွာမှုနှင့်ပသက်သည်မြို့နယ်တရားယုံသည် အချင်းဖြစ်အိမ်ကန်းကိုဝရမ်းကက်ခဲ့ခြင်းမဟုတ်ဘဲအိမ်အက်ဝရမ်းထုတ်ဆင့်ခဲ့ခြင်းသာဖြစ်သည်တို့ဖြစ်၍အမှုတွင်ဝရမ်းခွာပီးရန်ပြက်တနာလုံးဝမပေါ်ပေါက်ဘဲမြို့နယ်တရားရုံးကထုတ်ဆင့်ခဲ့သောအိမ်အက်ဝရမ်းကိုအတီးပြူရာတွင်တရရရှုံဒေါခင်မမကြီးကိုတော့၎င်းဒီဂရီရလိုက်နာရန်တာဝန်ရှိသည့်အခြားသူများကိုတော့၎င်း တရမကျင်ထုံးဥပဒေအမိန်28ဤဥပဒေ35အရာဖေရှားပြစ်မည်ဖြစ်သည်အကယ်၍ရှောက်ထားခံရသူဒေါ်ရီရီအနေဖြင့်ဒေါ်ခင်မမကြီးအပေါ်ချမှတ်ထားသောဒီဂရီကိုလိုက်နာရန်တာဝန်မရှိပါဘဲလျက်အချင်းပြစ်အခမ်းမှဖေရှားခြင်းခံရပါကဒီဂရီအတည်ပြုလျက်ရှိသောတရားရုံးဖြစ်သည်ဗုဒ္ဓထောင်မြို့နယ်တရားရုံးတွင်ထို့သို့ ထေရှားချင်းခံရခြင်းနှင့်ပသက်၍တယမကျင့်ထုံးဥပဒေအမိတ်27ဤဥပဒေတရာအရရှောက်ထားတိုင်တန်းခွင့်ရှိပေသည်ထို့သောရှောက်ထားရာတွင်အေးနှိပ်ပါကအချင်းဖြစ်အိမ်ကန်းကိုလောလောဆယ်လက်ရှိထားခွင့်ရှိကြောင်းပြဆိုရန်အလို့ငါတယမကျင့်ထုံးဥပဒေအမိတ်27ဤဥပဒေတရာ3အရတရားတထုံးထက်မှန်ဆွဲဆိုနိုင်ပေသည် စာရိမှု၌အမှုတည်းမဟုတ်သူများအားဥပ္ပဆာမှဖေရှားပြရာတွင်မိတို့မိဘုံဆောင်ရွက်ရမည်ကိုဤကဲ့သို့လမ်းဖွင့်ပေးထားပါလျက်ဒေါ်ရှိရှိသည်ထိုလမ်းအတိုင်းဆောင်ရွက်ခြင်းမပြုဘဲတရေမကျင့်ထုံးဥပဒေအမိန့်27ဤဥပဒေ58အရာရှောက်ထားခြင်းမှလမ်းလွဲနေပြီ။တိုင်းတရားယုံကမူလအမှုတွင်တရေလူများက အချင်းဖြစ်အခမ်းတွင်အမှန်တကယ်နေထိုင်သောဒေါ်ရှိရှိအပေါ်တရားဆွဲဆိုခြင်းမပြုဘဲဒေါ်ခင်မမကြီးအပေါ်သာဆွဲဆိုသည်ဖြင့်မြို့နယ်တရားရုံးကဒီဂရီချမှတ်ခြင်းမှဒေါ်ရှိရှိအားထိခိုက်နစ်နာစေခဲ့ကြောင်းဒေါ်ရှိရှိအားတရားမစင်ထုံးဥပဒေအမိန့်တည်းဤဥပဒေ၁၀နှစ်အရတရားပြိုင်အဖြစ်ထည့်သွင်းကခြိပောက်ွန့်ပေးတင်ကြောင်း သုံးသက်သားဒီကိုတွေ့ရသည်မူလအမှုတွင်ချမှတ်ထားသောဒီဂရီမှာအတ္တီဖြစ်လျက်ရှိပေရာဇာတိမှုဖွင့်သည့်အခြေရောက်မှယင်းဒီဂရီသည်မှားယွင်းချွတ်ချော်သည်ဟုအရေးဆိုခွင့်တစုံတရာမရှိတော့ပေဒေါ်ရှိကြီးမှာမူလအမှုမှအမှုတယ်တအိုးမဟုတ်သည်ဖြင့်၎င်းအားဇာတိမှုတွင်အမှုတယ်အဖြစ်ထည့်သွင်းခြင်းမပြုနိုင်ပေ တို့ဖြစ်၍တိုင်းတရားယုံကစားမှတ်သောအမိတ်သည်တိတိတတမှားယွင်းချွချော်နေပေသည်ထို့ကြောင့်ဤပြင်းစင်မှုကိုခွင်ပြူကတိုင်းတရားယုံ၏စည်ဉ္ဇက်နှင့်ဒီဂရီတို့ကိုပယ်ဖြတ်၍မြို့နယ်တရားယုံ၏အမိတ်ကိုအတီးပြုတ်လိုက်သည်ရှေ့နေကားကိုကြက်60ခုတတ်မှတ်သည်